မှာအနည်းဆုံးကိုယ်စားလှယ်တူပါဝင်တဲ့နိုင်ငံရေးပါတီများကကျမတို့ရင်းကြရေးနေလာတာနဲ့မှာကိုယ်စားလှယ်ဖြစ်နေကျမတို့ထည့်ဖို့ဘူးဆိုတော့ကျမတို့ခိုင်ဆက်ထားပါ2015နိုဝင်ဘာရွေးကောက်ပွဲအတွင်းပါတီပေါင်း90ကျော်ပေါ်ထွက်ခဲ့တဲ့မြန်မာနိုင်ငံရေးခင်ခြင်းမှာနိုင်ငံအုပ်ဆောင်ဖြစ်တဲ့ငြိမ်းချမ်းရေးအတွက်ရှေ့ခီးဆက်ဖို့ပါတီတွေနဲ့အရက်ဖက်လူဖွဲ့စည်းတွေပါထည့်သွင်းခဲ့ရင်တိုင်းသားညီလာခံမှာလူကြီးဖောင်းပွားမှုနဲ့ရင်ဆိုင်ရအောင်မှာပါမကြခင်ခေါ်ယူကျင်းပဖို့ရှိနေတဲ့ဒုတိယပင်လုံပြည်လဲဖော်ဆောင်ရေးအတွက် UPDGC ပြည်လဲဖွဲ့စည်းရေးမှာပြည်သူကိုကူစားမပြုတဲ့နိုင်ငံရေးပါတီတွေကိုကုစလေဖြစ်တောင်းဝင်ပေးတော့မှာမဟုတ်ဘူးလို့နိုင်ငံတော်အတိုင်ပင်ခံပုဂ္ဂိုလ်လူထုခေါင်းဆောင်ကဆွေးနွေးပွဲမှာယတိပြက်ပြောဆိုလိုက်ပါတယ်။နိုင်ငံရေးဖွဲ့စည်းပိုင်းများနဲ့ပတ်သက်လို့ဆိုလို့ရှိရင်ကျမတို့ရဲ့မြန်မာနိုင်ငံမှာဆိုလို့ရှိရင်အခုလက်ရှိနိုင်ငံရေးဖွဲ့စည်းက90ကျော်ရှိပါတယ်။အဲတော့90ကျော်သောဖွဲ့စည်းများအားလုံးကိုဒီညီညာရေးညီလာခံထဲမှာကိုစားပြုရေးမပြုရေးဆိုတာအားတရားမျှတမောဒါကြီးကြီးစုနေဖြစ်ပါတယ်။ကျမတို့အနေနဲ့တော့ကြည့်တော့မျိုးသားဒီမိုကရေစီဖွဲ့ချုပ်အရင်တုန်းကလည်းပြောခဲ့ပါတယ်အခုလည်းအဲ့ဒီမူဒါကျမတို့ဆက်ပြီးတော့ရည်တည်သွားမှာဖြစ်ပါတယ်နိုင်ငံရေးအဖွဲ့အစည်းများရဲ့ပါဝင်ဖို့ဟာနိုင်ငံရေးအဖွဲ့အစည်းများကပြည်သူလူထုကိုတော်တော်အသေးသေးမှကိုယ်စားပြုဖို့ပေါ်မှာအခြေခံပြီးတော့ကျမတို့ဆောင်ရွက်ရမယ်လို့ကျမတို့ယူကြည့်ပါတယ်ပြောတာပြောချင်တာကတော့90ကျော်သောနိုင်ငံရေးပါတီအားလုံးကိုခိုင်နေတို့တော်တခုခုတခုမှာအနည်းဆုံးကိုယ်စားလှယ်တူပါဝင်တဲ့နိုင်ငံရေးပါတီများကကျမတို့ရင်းချမ်းရေးနေလာတာနဲ့မှာကိုယ်စားလှယ်ဖြစ်နေကျမတို့ထည့်ဖို့ဘူးဆိုတော့ကျမတို့ခိုင်ဆက်ထားပါတယ်ရွေးကောက်ပွဲမှာမဲတနေရာမှာအနိုင်မရခဲ့တဲ့ပါတီတွေနဲ့ CSO တွေကိုငြင်းငြင်းညီလာခံမှာပါဝင်ခွင့်မပြုတော့ဘူးဆိုတာ NC ရဲ့မူအရသဘောထားကွာဟချက်တွေရှိတယ်လို့ဒေါ်စိုးမြရာဇာလင်းကတုံ့ပြန်ခဲ့ပါတယ်နိုင်ငံတော်အတိုင်ပင်ခံကောင်းဆောင်ကြီးကပြောတဲ့အခါကတော့ DUPDJC ကိုပြန်ပြီးဖွဲ့စည်းရေးကိစ္စမှာဆိုလို့ရှိရင်နော်ဒီမဲအနိုင်ရထားတဲ့ပါတီတခုခုကကိုယ်စားလှယ်တွေနဲ့ပဲပြည်သူ့ကိုယ်စားပြုမှုရှိနေတဲ့ပါတီကကိုယ်စားလှယ်နဲ့ပဲဖွဲ့စည်းရှင်တဲ့ပုံစံမျိုးပြောပါတယ်ပြီးအခုကျမတို့ဆွေးနွေးတဲ့အချိန်မှာကျမတို့တွေကတော့ NCA ကိုစာချုပ်ထုတ်ခဲ့တဲ့အချိန်မှာ SCA ကိုရေးဆွဲခဲ့တဲ့အချိန်ကမှအလုံးပါဝင်ရေးကိုစဉ်းစားတဲ့အချိန်ကမှမှတ်ပုံတင်ထားသောနိုင်ငံရေးပါတီများကိုဆိုလိုခြင်းဖြစ်တယ်။အနည်းအဖြစ်ဆိုလို့ရှိရင်သမိုင်းဝင်ဟိုတရားဝင်နိုင်ငံရေးပါတီများတရားဝင်နိုင်ငံရေးပါတီများမှကိုယ်စားလှယ်များဆိုတာยีสิทธาดาရှိနေတော့မဲအနိုင်ရရှိမရရှိဆိုတာမျိုးကိုကျမတို့ကပြောဖို့ရတဲ့ခက်တယ်အဲ့ဒါသဘောထားအပေါ်မှာတော့သဘောထားกว่าဟာရှိတယ်ဖြစ်သွားတာရှိပါတယ်ဒေါက်တာစလိုင်းလျံမုံစာခေါင်းကတော့ပါတီတွေပေါ်ကန့်သက်မှုကိုတိုင်းသားတွေဘက်ကဘာမှပြောစရာမရှိပဲစိုးရအနေနဲ့လုတ်ပိုင်ခွင့်ရှိသလိုပါတီတွေနဲ့ညှိနှိုင်းဆောင်ရွက်သွားဖို့ရှိနေပါတယ်ကျွန်တော်တို့အနေနဲ့ EAO ဖက်ကအဲ့ဒီတရားဝင်ဖတ်ပုံတင်ထားတော့နိုင်ငံရေးပါတီကဘယ်လိုကူစားပြောရမလဲဆိုတဲ့ပိုက်မှာကျွန်တော်တို့အနေနဲ့ဝင်ပြီးတော့မပြောချင်ဘူး။ဒါတော့နိုင်ငံရေးပါတီတွေလွတ်လွတ်လပ်လပ်ရွေးချယ်ပါစေ။အစုအနဲ့ကြီးပြီးတော့ဆောင်ရွက်ပါစေဆိုတော့တရားဝင်ဖတ်ပုံတင်တဲ့နိုင်ငံရေးတပါတီတော့ဖိရမယ်။တိုးတိုးကူစားပြောမှုမှာရွေးကောက်ပွဲမှာအနိုင်ရတဲ့ပါတီဖိရမယ်ဆိုတဲ့စံချိန်စံနှုတ်ကိုထပ်ပြီးတော့တတ်မှတ်ချင်တယ်ဆိုရင်လည်းတို့အနေနဲ့လွတ်လွတ်လပ်လပ်တတ်မှတ်လို့ရပါတယ်။ဒါတော့အဲ့ဒီတတ်မှတ်မှုပေါ်မှာတို့အနေနဲ့ဆက်ပြီးတော့ညှိနှိုင်းဆောင်ရွက်ဖို့ပဲရှိပါလေလို့ဒီစည်းဝေးပွဲမှာ UPDJC ဥက္ကဋ္ဌနိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်ပါဝင် UPDJC ဒုတိယဥက္ကဋ္ဌ3ဦးဖြစ်တဲ့ဦးကျော်တင်ဆွေဖရူစောွယ်ထူးဝင်းနဲ့ဦးသူဝေတို့လည်းတက်ရောက်ခဲ့ကြပါတယ်